Hey! You coming? Jugor Jalong! Monstrously good! Roar! Let's play Siziani, Juzu Lai Bai Shin. You need Xabia Dome, Xania Ro, Lusuebe Xani Betty Pai, the Mini Duru, and Ezinia, Xabia Domaba, Lusuebe Xaro Messino, Luede Jamia Liru, Yabia Bimino, Lusuebe Masolo Shin, a thing that thin found Xana Mai, Lungaudia Le Tabia Mati Bai Shin. ငောင်းအနေနဲ့သမီးပိုးတန်သားလုပ်ပြီးမှဖြစ်ပါတယ်ဒီဘက်ကောင်းလူကြီးကတော့နေသူအောင်ဖြစ်ပြီးတော့ဒီဘက်ကောင်းလူကြီးကတော့စုံမျိုးဦးပဲဖြစ်ပါတယ်အခုလွန်ဆွဲဖို့ကြိုးလေးရဆိုရင်တော့အလုံးလေးလက်မှတ်ချက်မသေးဘဲနဲ့30-50ထက်လည်းမတိုးရပါဘူးပြီးလို့ရှိရင်တော့အဝိစ3ခုလိုပါတယ်အဝိစ3ခုကိုဆိုလို့ရှိရင်တော့မြေပြင်ပေါ်မှာတားထားရဲ့စီး3စီးအလိုက်ချီပေးရမှာဖြစ်ပါတယ်ဟုတ်ကဲ့အ
ီဘက်အတင်းရဲ့အမှတ်ကိုဟိုဘက်အတင်းရဲ့စီးတွင်းနဲ့ကိုဝင်အောင်ဆွဲနိုင်ပြီဆိုလို့ရှိရင်တော့ဒီဘက်အတင်းနိုင်နေဖြစ်ပါရဲ့ရှင်။အခုဆိုရင်လည်းတကယ်ချင်းနေလဲအစင်သစ်ဖြစ်တော့ပါပြီနော်။အစင်သစ်ဖြစ်ပြီလားတကယ်ချင်းတို့ရေ။ပါပြီ။ဒီခိုင်ထားပါမယ်ကျို။နေ့ဆိုလို့ရှိရင်အားယူပါမယ်။၃ဆိုရင်စားစားလိုက်ရပါပြီ။ကျူကောနေပြီးတော့နိုင်တဲ့အတင်ရောရှုံးတဲ့အတင်ရောတူတူပါဝင်ကစားပြည့်တဲ့တကယ်ချင်းတွေအကုန်လုံးကိုချိုးချင်လေးစုလေးချိမိတာမှလည်းဖြစ်ပါရဲ့ရှင်အယုတ်ကြီးရလာပါဦးဦးထိန်မှာဆိုလို့ရှိရင်တော့စုရချိမိပေးတာမှလည်းဖြစ်ပါရဲ့ရှင်ဦးထိန်ဆိုရင်တော့လွန်ဆွဲပွဲအကြောင်းကိုနားလည်သွားလို့ဖြစ်ပါရဲ့ရှင်တတတာတကယ်ချင်းတို့လည်းကျေးဇူး